အခုနာမမတက်ဘလက်တွေကပို့ပြီးတော့ထုတ်လာကြတာကိုတွေ့ရတယ်။ပို့ပြီးတော့လည်းခက်ဆန်းလာနိုင်ရရှိပါတယ်။ဒီနေ့မှာတော့ကျွန်တော်က Samsung ထုတ်လုပ်တဲ့ Samsung Galaxy Tab S7 Lite လေးကို full review လေးတင်ဆက်ပြခွင့်မှာဖြစ်ပါတယ်။ Okay? Trial ကျွန်တော်လက်ထဲရောက်နေတာ Tab S7 Lite ဖြစ်ပါတယ်။အရာလေးရတော့အပြာရောင်ဘက်သွားပါတယ်။ကျွန်တော်လက်ထဲမှာရှိရဟာလေးက ဒါတိုင်းမှာဆိုရင်ပါဝါဘယ်တန်နဲ့ volume ဘယ်တန်ကိုဖတ်တဲထားတာတွေးရမယ်ပြီးရင် s pan ကိုတို့ထည့်လို့ရရတဲ့တနေရာစီမလောက်တာပြေးပ ೇನೆ ဒီမျိုးပေးမှာတန်လိုက်လေးနဲ့လောက်တာပြေးတာတွေးရတယ် speaker ကလည်း dual stereo speaker ကိုတုံးတာပြေးတယ်အားကြောင့်မလို့ဘေးနှဖက်မှာ အပေါ်ပေါ်တော့ဘေးနဖက်ရဲ့အပေါ်မှာတလုံးတီးထားတာပြလာလို့တွေ့ရတယ်။ဒါကလည်းမန်ကန်နဲ့ထားတုံမှုလို့ပြောခြင်းနဲ့ဒီကောင်ကလည်းပါဝါဘာတန်တော့နည်းနည်းလေးလိုအပ်နေနေတယ်ကျွန်တော်အနေနဲ့တစ်ခါလိမ့်ကြရင်ပါဝါဘာတန်ဘယ်ရောက်လိုက်ရောက်မှမသိဘဲနဲ့ဖြစ်တတ်တယ်။ကျွန်တော်တို့လှဲကြည့်ပဲအခါပဲဖြစ်ဖြစ်မြို့ထောင်းကြည့်တဲ့အခါပဲပါဝါဘာတန်ကိုနေရာမှားတဲ့ပုံစံလေးဖြစ်ပါတယ်။ဒီ display ဘက်မှာဆိုရင်ချင်းနေရာတော့နည်းနည်းလေးထူနေတယ်လို့ခံစားရတယ်။ချင်းနေပါနိုင်တယ်လောက်ပါပေးလိုက်လို့ရှိရင်တော့တော်တော်လေးကောင်းမယ်။ screen ဘက်မှာတော့10.4 inches ရှိတဲ့ဒီ 8.4 in ရှိတယ်။ TFT display ကိုတုံးလာတယ်။ဒီ TFT ကကျွန်တော်တို့ image processing ပ so, so, ိ so, say, ုင်းမှာနည်းနည်းလေးလုံနေလေးရထင်းနေရုပ်ထွက်ကသမျိုးကြီးပဲကျွန်တော်နေတော့ DFT display ကိုတော့တိမ်မကြိုက်ပါဘူး။တော့ဝယ်မယ်ဆိုလို့ရှိရင်တို့ကဒီ cover လေးလက်ဆောင်ပေးတယ်။ဒီ cover နဲ့တွဲတုံးလိုက်ပြီဆိုလို့ရှိရင်ဒါတန်လိုက် cover ပေါ့နော်။ဒီ cover မှာပါတဲ့ اسpen ထားမဲ့နေရာလေးလည်းအဆင်ပြေတယ်။အဲ့ဒါမှအဆင်ပြေအောင်မှာဖြစ်ပါတယ်။ဒီအရှိတ်ဘမျက်နှာပြင်ကလည်းတော်တော်လေး လဲရထေနာရေးအနောက်ဘက်လဲရထင်ပါရတယ်ဒါပေမဲ့တို့တော့တိတ်ပြီးတော့မသိတာဘူးအយ៉ាងရောဆက်တဲ့ပုံကြောင့်လို့လဲထင်မြင်မိပါတယ်ကင်မရာဘက်မှာတော့8 megapixel ကင်မရာတုံးလာတယ် single camera selfie camera နေနဲ့5 megapixel tablet ကလဲแยกเจရဲအတွက်จำบ่เนาะဒီမျိုးកាញ់ရတာလဲជីရဲအတွက်ဘယ်သူမှတော့နေရတဲ့កម្មះ tablet ကိုထုတ်ပြီးរាយមិនម teenth ដែរじゃមិនមို့လို့လဲ tablet မှာកောင်းအញ្ញမ်းកောင်းတဲ့ကင်မရာរីလဲမလို့အပ်ဘူးလို့တော့ထင်တယ် ကျွန်တော်တို့တာမန်စာရီဓာတ်ပုံရိုက်မယ်အဲ့လောက်လည်းကတော့အဆင်ပြေပါတယ်လို့ပြောချင်ပါတယ်။ဖုန်း screen feature အနေနဲ့ fingerprint ပါတာမဟုတ်ဘူး။ face unlock နဲ့ပဲ lock ဖွင့်လို့ရမှာ။ဒီ face unlock ကလည်းတော်တော်လေးညံ့နေတယ်။အလင်းအားနည်းတဲ့နေရာမှာတော့မကောင်းအောင်လုံးလုံးနိုင်တာတွေ့ရတယ်။ဒါပေမဲ့တိုးတော့ကျွန်တော်တို့က tablet ကိုတစ်ခါလေးကြိုက်ရင်ဒီလိုမျိုးအများစုတုံးတဲ့အခါကြတော့ဖွင့်တဲ့အခါမှာဆိုရင်ဒီလိုမျိုးပြောင်းကြည့်ရတာရအဆင်ပြေဦး။တစ်ခါလေးကြိုက်ရင်လည်းပွင့်နေပြား landscape mode ထားရရတဲ့ပုံတော့။တိုးတော့လည်းတိတ်ပြီးတော့အဆင်မပြေနေပါဘူး။အဲ့ဒါတော့ के ကြ ியா ထောက်ပန့်ပေးတာတယ် jewel stereo speaker ကိုတုံးသားရဲ့အတွက် speaker တန်အတွက်မှာတော့တော်တော်လေးကောင်းမွန်တာတွေ့ရတယ်အသံညီလက်ပြတ်သားတယ်ရမ်းကျဲတဲ့အထိတုံးသားလည်းဆိုလို့ရှိရင်တော့မအသံတွေရနားထောင်ရတာမစင်မပြေမှုတွေမဖြစ်ပါဘူးတော်တော်လေးကောင်းပါတယ်ကဲအဲ့ဒါဆိုလို့ရှိရင် display ဘိုင်းမှာလည်းကြီးပါတယ် speaker ဘိုင်းမှာလည်းကောင်းတယ်ဒါဆိုရင်နောက်ဆုံးတစ်ချက်ဂျန်တာ battery ကောင်းရင်လာ battery ဘန်းမှာတော့9000 mAh ကြောတုံးသားတယ်ဒါပေမဲ့ဒီကောင်းတွေက ကျွန်တော်အမေချောတုံးလာတဲ့အတွက်ဘက်ထရီခဏခံနေတွတ်တော့ခံတင်လောက်မခံဘူးလို့ထင်နေဒါကလည်း Asus 96110လောက်ဖြစ်ပါတယ်အဲ့ဒီခါမှာအသွင်းစနစ်က 15W Type C ကိုပဲထည့်ထားရတွေ့ရတယ်ဒီ 15W Type C ကတော့ကျွန်တော်အနေနဲ့အသွင်းမယ်ဆိုလို့ရှိရင်ဒီကောင်0 to 100ကိုနာနိုင်ခွဲ3နာရင်နီးပါလောက်ချိန်ညှိစေတယ်ဒါကတော့တော်တော်လေးစိတ်ညစ်မှုကောင်းတယ်ကျွန်တော်နေရ 30W လောက်ထိ 33W လောက်ထိ ညမီတော့ထည့်ပေးလိုက်လို့ရှိရင်တော့ပို့ပြီးတော့အစင်ပြေသွားမယ်လို့လည်းထင်မြင်မိပါတယ်။တို့ Asino 9011ထည့်ပြီးလာတဲ့ဖုန်းတစ်လုံးဆန်းခဲ့ဘူးတဲ့တော်တော်တိတ်ပြီးတော့အားမရခဲ့ဘူး။သို့တော့လေဒီ tablet ပေါ်မှာဆိုလို့ရှိရင်တော့ဒီ Asino 9011ကတော့အစင်ပြေနေတာတွေ့ရတယ်။ပက်ချီကစားချင်တဲ့အခါမှာလည်း HDR ကို frame rate ကို ultra အထိထားပြီးတော့ကစားလို့ရတာတွေ့ရတယ်။ပူတယ်။ရင်းပူတယ်တဲမှာမတွေ့ရဘူး။ဂိမ်းကစားတဲ့အခါမှာနည်းနည်းလေးကြာလာတဲ့အခါမှာတော့လက်တဲ့ပုံစံလေးတွေတော့စပြလာပါပဲ။ပြီးရင်ဒီကောင်မှပါတယ် Smap ဒီ SMAN လေးရေးရတဲ့ဖီလင်အရတော့တော်တော်လေးမိုက်တယ်။သို့တော့ဖီးငုတ်၀ါးစီရာတစ်ခုရှိတယ်။အဲ့ဒါပါလဲဆိုတော့ဒီကောက်ဒီ SPAN မှာပေါ့နော်။ဒီဒီတက်ပလက်မှာပါတယ်။ SN.9611 ကတက်ပြီးတော့မလိုက်နိုင်တာလို့ထင်ね။ကျွန်တော်တို့အနေနဲ့ရေးနေတာအရှိလောက်ရောက်နေပြီ။ဥမာကာကြီးခောက်ဝေးရေးတယ်ထား။ခောက်ဝေးလောက်ရောက်နေပြီ။ဒါပေမဲ့တော်တော်ဒီမှာကာကြီးပဲပြီးပြီးတည်ရေပေါ့နော်။ကာလာလိုက်ကအဲ့လိုမျိုးနည်းနည်းလေးပြန်ပြီးတော့ဖီဘက်ကတော့နည်းနည်းလေးနှောက်ကြတယ်လို့ကျွန်တော်နေနဲ့ခံစားရပါတယ်။ ကမ္ဘာ original keyboard ပတ်ထုတ်တာရတဲ့အတွက်တပ်ပါကြည့် keyboard တွေနဲ့တွဲပြီးတော့သုံးမယ်ဆိုလို့ရှိရင်တော့အဆင်ပြေတော့လို့တော့ကျွန်တော်အနေနဲ့ထင်ပါတယ် live version ဖြစ်တဲ့အတွက်ကြောင့် weight လေးနည်းနည်းလေးလျှော့ထားတာတော့ရှိတယ်တိုးတော်လေးပဲကြီးဟိုင်းမသိတာပါဘူးနောက်ပြီးတော့ဒီကောက်မှာပါရဲပေါ့နော် tablet အတွက် one ui ကနည်းနည်းလေးလုံနေတယ်ထင်တယ်ကျွန်တော်တို့ landscape mode မှာဆိုလို့ရှိရင်လည်းသိပ်ပြီးတော့အားမရသေးဘူးနည်းနည်းလေးလိုအပ်ချက်တွေတော့ရှိနေသေးတယ်နောက်ဆုံးအနေနဲ့ဒီကောက်ကိုဘယ်လိုတွေကဝယ်တင်လဲပြောမယ်ဒီကောက်ကိုကျွန်တော်တို့ပုံလေးဆွဲတတ်တဲ့လူတွေ ဒီအက်စ်စ်တော့လည်းဈေးမတုံရင်ဘွနပုံမှန်တော့ပဲပုံစွဲတယ်တာမန်တော့ပဲစွဲတယ်ပြီးရင်ကျွန်တော်တို့နေနဲ့စာအုပ်ကြည့်ကြဖတ်ချင်တဲ့လူတွေမီဒီယာကွန်ဆမ်ပရှင်အတွက်ဆိုလို့ရှိရင်တော့ဝယ်သင့်တဲ့တက်ဘလက်တစ်လုံးတော့ပြောချင်ပါတယ်ဒီနေ့ဗီဒီယိုကတော့ဒီလောက်ပါပဲဒီဗီဒီယိုသုံးတိကြည့်ရှုပေးတဲ့အားလုံးကျေးဇူးတင်ပါတယ်ကျွန်တော်ကတော့ဒီ HM review ကတထူးနာမဲ့ဖြစ်ပါတယ်ဒီဗီဒီယိုကြိုက်လို့ရှိရင် Like နဲ့ Share လုပ်သွားပေးကြပါနောက်ထပ်ဗီဒီယိုမှာပြန်တွေ့ကြကြအောင်